Hi အားလုံးပဲမင်္ဂလာထက်နဲ့ခင်ဗျာခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ဒီနေ့ August 9ရက်နေ့မနက်ပိုင်းသတင်းလေးတွေကိုကျွန်တော်တင်ပြပေးချင်ပါတယ်နော်အဲ့တော့ဒီမနက်ပိုင်းမှာဘာတွေရှိမလဲဆိုတော့နော်အားလုံးသိတဲ့အတိုင်းပဲဒီတော်လိုင်းဘက်မှာအောင်ပွဲတွေစတိုက်ရရှိတဲ့နေ့တူပေါ့နော်ဒီဘောမဘက်မှာလည်းတော်တော်လေးအခြေအနေစိုးနေပါတယ်နော်အဓိကအပြင်ကဒီမင်းအွန်လိုင်းရဲ့မှိတ်ခွန်းနဲ့ပတ်သက်ပြီးတော့တော်တော်လေးကိုသူတို့ဘက်ကလည်းကြည်ခွဲနေတယ်တွေ့ရပါတော့အဲ့တော့ဘောမပြောင်ကြီးကဘယ်လိုမျိုးကြည်ခွဲထားလဲဆိုတဲ့ဟာဗီဒီယိုဖိုင်ကြည့်အောင်ဖြစ်ပါတယ်နော်ဗီဒီယိုဖိုင်ထဲမှာဆိုရင်သူတို့အချင်းချင်းနေပါတော့စစ်ကြောကြီးပို့ပြီးမှနှိပ်စက်တဲ့ဟာတွေလည်းပါတယ်ပါတော့သူပြောထားတာအဲ့ဒီအပြင်ကိုနောက်ထပ်ဘောမထပ်ဖြစ်တဲ့ကြော်ဆိုးကြီးရပါတော့ဘောမရေချိန်ပေါ့နော်တော်တော်လေးကိုမြင့်နေတာတွေတွေ့ရပါတယ်နော်နောက်ဆုံးမှာတော့ကျွန်တော်တို့ဒီဆရာလေးမကျော်ဗီဒီယိုဖိုင်ကိုကြည့်အောင်ဖြစ်ပါတယ်နော်ဟုတ်ကဲ့အရင်ဆုံးပေါ့နော်ဒီအရင်ဆုံးဘောမမောင်မောင်ဘာတွေကြည်ခွဲနေလဲဘာတွေပြောလဲဆိုတာတစ်ချက်လောက်ကြည့်လာပါနော်ဘုမေအွန်လိုင်းကြီးဒီရမခစတိုင်းကိုကြပြီးတဲ့အချိန်မှာမိန်ကွန်းထွက်ပြောလာပါတယ်ဟုတ်တယ်သူပြောတဲ့မိန်ကွန်းနေ့ထဲမှာစသားတယောက်အနေနဲ့တာဝန်ယူခြင်းနဲ့မရှိတာဝန်ခံခြင်းနဲ့မရှိအားလုံးကိုလူလက်ညှိုးထိုးဒီလူလက်ညှိုးထိုးနော်ကိုအပြစ်တင်ဒီအပြစ်တင်အဲကိုမျိုးကြီးတချင်းလို့ပေါ့ဗျာနော်မျိုးကြီးချင်းနဲ့ချီပြီးတော့ပြောရင်ဆိုတဲ့ပုံစံမျိုးဖြစ်နေတယ်အဲ့တော့ဒါကသူ့ရဲ့တကယ်တကယ်ပေါ့နော်အရေးချင်းတဲ့သူ့ရဲ့စိတ်တဲ့စိတ်နဲ့စိတ်ထားကိုပြလိုက်တာပဲ။တာဝန်ယူတာဝန်ခံမှုလည်းလုံးဝမတွေ့ရပါဘူးနော်။ဟုတ်တယ်။အဲ့ဒီအထွတ်ကြောင့်မို့လို့ဒါနဲ့ပတ်သက်ပြီးတော့စိတ်မကောင်းဖြစ်စွာမြင်တွေ့ရတယ်ပေါ့။အဲ့တော့စစ်တီတွေသူ့လက်အောက်မှာတိုက်ပွဲဝင်နေတဲ့စစ်တီတွေအနေနဲ့ကလည်းလုံးဝကိုအားရှိစရာစကားတစ်ခွန်းမှပါမလာတာကိုတွေ့ရတယ်။ထောက်ခံနေတဲ့ပြည်သူတွေအားလုံးပေါ့။အားလုံးလည်းလုံးဝဘယ်ကောင်းဆိုလို့ရှိရင်အားမရှိတဲ့အားမရှိစရာစကားတွေပဲတွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကြိုပြောခဲ့ပါတယ်ရမခဥမင်းအွန်လိုင်းတမရဖြစ်ပြီးတဲ့နောက်ပိုင်းမှာရမခကိုပေးရတော့မယ်လို့ကျွန်တော်ပြောခဲ့တဲ့အချိန်မှာလည်းအားလုံးဒီကျွန်တော်ကိုဝိုင်းဆဲကြတယ်နော်ခင်ဗျားတို့စိမ့်စိမ့်တောက်ဖွဲ့များပြီးပို့ဆိုးပါတယ်အချိန်နဲ့အချိန်ခါနဲ့ဖြစ်တည်တဲ့ပုံစံတွေပေါ့နော်ကျွန်တော်တို့ဆိုတာအချက်လက် data တွေပေါ်မှာအခြေခံပါတယ်အဲ့ဒါမှမပြီးသေးပါဘူးအစဉ်အဆက်တုံးသက်စစ်စစ်ပြီးတော့မှအဲကျွန်တော်တို့ရဲ့အယူအဆတစ်ခုကိုပြောပါရစေနော်ဒီပြောင်းရတာမဆိုးဘူးနော်သူပြောတဲ့အထက်မှာနည်းနည်းလေးမှန်တာပါသေးရောနော်တခြားဘောမရတဲ့ဆိုင်အဲ့တော့ညမခောက်ဘလိုပဲဖြစ်ဖြစ်ကျွန်တော်တို့ဟိုလက်ကြံအကျဉ်းကြံရှိသည့်တန်တော့မှပေးလိုက်ရပြီပေါ့ပြောရမှာပေါ့နော်အဲ့လိုဝင်ခံလိုက်တော့အကောင်းဆုံးပါပဲနော်ညမခောက်ပုံစံပဲတက်ကလေးတွေပေါ့နေစဉ်ကျင်ခုခံနေတဲ့တက်ကလေးတော့ကြံပါလေအဲထို့သူပဲထန်တလန်လည်းဒီလိုပဲပေါ့ထန်တလန်မှာလည်းအဲတပုံကတော့ကျွန်တော်တို့ဒီမြို့ကိုထန်တလန်မြို့ကိုတင်းနေတင်းနေအချိန်မှာကြံရှိနေသေးသောစစ်တီအင်အားပေါ့ဟိုယာကနန်းလောက်ကပြန်ပြီးတော့ခုခံနေရတယ်ရှိတယ်ဒီပုံစံမျိုးပဲရမခမှာလဲကျွန်တော်တို့ကြည့်ရတဲ့အတိုင်းဒါဆိုရင်ဒီပုံစံမျိုးတွေ့ရပါလားဘယ်လိုပဲဖြစ်ပေါ့ဗျာနော်ရမခဒီလိုအခြေအနေမျိုးကြာသွားတာကတော့မြန်မာနိုင်ငံရဲ့အာထာရဆုံးစစ်တိုင်းတိုင်းကိုတပုံကဒါမျိုးတိုက်ခိုက်သွားနိုင်တယ်ဆိုတာကဟိုလည်းပြစ်မတင်တယ်တရုတ်လည်းပြစ်မတင်တယ်ထိုင်းလည်းပြစ်မတင်တယ်ဘဲမှပြစ်တင်စရာအကြောင်းမရှိဘူးကိုကိုကိုနော်ကမ္ဘာအဆင့်35တို့နော်ကမ္ဘာအဆင့်30ကျော်တို့သတ်မှတ်ထားတဲ့ standard army နေနဲ့ကိုကိုကိုသာရှက်ရမှာမဟုတ်ကိုကိုကိုကပြစ်တင်ရမှာပေါ့နော်အဲသူများကိုဒီချိန်မှာပြစ်တင်တယ်ဟဲ့ဆိုတေချာတယ်စစ်ကောင်းဆောင်မလုပ်ပါနဲ့အဲဒီချိန်မှာဒီလိုမျိုးပြစ်တင်တက်လို့ရှိရင်အဲကျွန်တော်တို့စေကောင်းဆောင်နေရာနဲ့ယာတုနဲ့မထိုက်တံပါဘူးမိဖို့ချောင်းထဲသာဝင်လိုက်ဖို့စဉ်းစားပါတကယ်မိဖို့ချောင်းထဲဝင်တော့လူတွေကိုနေရာပေးပါမိဖို့ချောင်းဆိုတာကျွန်တော်တို့ကိုပေါက်တို့လို့ပေါ့အဲတော်ရမှာခိုးကြီးမှာတခါတည်းအဲချက်ပြုတ်ကြီးပေါ့ငါချက်ပြုတ်ကြီးမှာတာဝန်ယူပါလို့နော်ကိုပေါက်ကချက်ပြုတ်ကြီးတာတာဝန်ယူတာမခဘူးပေါ့မှာ तू ကရုပ်ရှင်တွေအများကြီးရိုက်ပြီးမှာတော်လိုင်းရုပ်အများကြီးထောက်ပို့လို့နာနေမသိဘူးလားမသိနော်မမောင်ဒါတော့နည်းနည်းညံ့သွားပြီနော်အဲ့တော့ဦးမင်းအွန်လိုင်းလဲစစ်တပ်ကိုဥဆောင်မယ်ဟေးဆိုရင်မိမိကိုကိုမိမိတာဝန်ယူရရတယ်တာဝန်ယူတတ်ရတယ်ရှုံးနဲ့နိုင်တာနဲ့ပတ်သက်လာမိမိကိုမိမိတာဝန်ယူရတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့စစ်တပ်စားရိတ်တာမှာအစားအစာချက်ပြီးတော့ဟိုဘယ်လိုခေါ်မလဲဆိုတော့စပုံမှုတာဝန်သာသွားယူလိုက်ပါတော့လို့ပြောချင်ပါတယ်ညာနော်စပုံမှုတာဝန်ယူအောင်လို့ तू ကချက်တယ်လို့လားနော်စပုံမှုတာဝန်ကများသေးတန်ရှင်းတာဝန်တော်မှနည်းနည်း तू စိတ်ချမယ်မထင်ဘူးနော်အခုတော့ကြည့်ရနေတော့စစ်တိုက်နေတဲ့ဟာတွေလက်တော်မကြည့်တာမဟုတ်ဘူးနော်အမှန်ဆိုရင်တော့ခေါင်းဆောင်တယောက်အနေနဲ့လာအားပေးတာမျိုးပြောတာပြောတင်တာပေါ့နော်မိခွန်ပြောခုမိခွန်ပြောတဲ့အထဲမှာဆိုလဲအားပေးတာမပါဘူးနော်ပြီးတော့ခုတို့အချင်းချင်းနေမှာနော်စစ်ကြောကြီးတွေပို့နေတဲ့ဟာတွေပြောတာမှပါတယ်နော်တစ်ချက်ကြည့်ရအောင်ဟမ်အဲ့ဒါကတော့အရှိကိုအရှိတရားတိုင်းပြောအောင်ပါနော်အဲ့တော့အခုရမခကြာရှုံးခြင်းပေါ့ရမခကြာရှုံးခြင်းနောက်ကွယ်မှာဘာတွေထိဖြစ်လာနိုင်တယ်လဲဟေ့ဆိုလို့ရှိရင်တော့မန္တလေးနဲ့နော်ကဲပြောင်းပြီးတော့ပြောလိုက်ပြီနော်ပြောလိုက်ပြီ
ไอ้ตะจ้อก็တော့เตชาบีโหลပြောเลยยาเลยเตชาบีแหละอ่ะบรรทุกจ่องแหละบรรทุกจ่องเนี่ยบรรทุกจ่องดีโหลที่จาชုံးมุนี่จုံเนี่ยแหละเออทุกดูบ่ทีนี้ဆိုလို့ရှိရင်จ่องแม้ตะเนถัดตัดลาบาเลยจ่องแม้ดีแหละจ่าบ่ไปแกเนี่ย901 902จ่องจ้าตี้อ่ะตะเนอ่ะဆိုจ่องแม้จ่าลาก็တော့ตะบงซีมาละนัดชะได้เฉินนี่ที่โหจั่นเนี่ยตัดดิบ่โหดิเนี่ยตัดดิก็တော့ตะชาเนี่ยริมมาတော့ตัดดิคันจั่นเนี่ยจัดดิอ่ะตัดดิก็เปลี่ยนไตအဲ့မဲ့တော့ကြောင်မဲမှာကြာတော့ပြန်မတိုက်ဘဲနဲ့တော့အားလုံးကချွင်းချက်မရှိလက်နဲ့ချလိုက်ပုံရပါတယ်။ကဲနော်။မှန်ပြောရနော်တို့တော့စစ်တပ်မှာဘုသူကြောင်မဲထက်ကြသွားပြန်ပြီ။နော်။ဟိုရမခကြာသွားပြန်ပြီ။ဟုတ်လား။ထန်တလန်ကြာသွားပြန်ပြီ။အခုခံနေတာဗောနော်။ခုခံနေတာကဲနော်။သူကတော့အကုန်လုံးဝင်ခံလိုက်ပြီနော်။ဟို Telegram မှာတော့မကြသေးဘူးလို့အောင်နေတဲ့အဖွဲ့ကြီးရှိရနော်။ဒါလေးတော့ရှိရဒါတွေကိုအင်အားပေးနိုင်မယ်။အဲဟိုထန်တလန်မှာခုခံနေတဲ့တက်တွေကိုအင်အားပြန်ပြီးတော့ပေးနိုင်မယ်ပေါ့နော်ဟိုတိုက်ပစ်စစ်ကူပစ်ကူပေးနိုင်မယ်ဆိုရင်တော့ထန်တလန်ကိုပြန်လည်ကဲတင်နိုင်မှာဖြစ်တယ်လုံးဆောင်တော့ဒီဘက်ကမသိမ့်နိုင်သေးပါဘူးကြောင်မဲကတော့ကြာသွားပြီလို့ကျွန်တော်တို့ဒါသုံးသက်လို့ရတယ်အဲ့တော့နောက်တစ်ချက်အနေနဲ့ရခိုင်ပြည်နယ်အခြေအနေရခိုင်ပြည်နယ်မှာဆိုလို့ရှိရင်လည်းမောင်တော်မြို့အခြေအနေကတော့ကျွန်တော်ရမခနဲ့တွဲပြီးကျွန်တော်ပြောခဲ့ပါတယ်နော်ကျွန်တော်ပြောခဲ့ပါတယ်ရမအမေအွန်လိုင်းတမနာတက်ယူတဲ့အချိန်မှာပဲမြို့နဲ့မြို့ကိုပေးလိုက်ရမယ်ဟေ့ဆိုလို့ရှိရင်လည်းအန်အောစရာမဟုတ်ဘူးလာရှိုးနဲ့မောင်းတော့လို့ပြောထားပါတယ်အဲ့ဒီအတွက်ကြောင့်မို့လို့မောင်းတော့တော့သူကကြိုပြောလိုက်တော့ဒီလေအပြင်းပြင်းထန်ထန်တိုက်ခိုက်ခံရပါတယ်တိုက်ခိုက်ခံရအတွက်ကြောင့်မို့လို့အခုလက်ရှိအချိန်မှာနော်ဟိုကျွန်တော်ရဲ့ဟော့ကင်းတွေပေါ့မမှန်ချင်ပါဘူးဖြစ်နေတယ်မလုံးဝမမှန်ချင်ပါဘူးတော်မှန်ချင်းပြောတာဟော့ကင်းနဲ့အကောမှန်နေပြီမောင်းတော့ကတော့တိုက်တော့တိုက်နေတော့ဒါပေမဲ့ तू ပြောတာကြာတော့မယ်လေကြာတော့မသေးကြပါနဲ့နော်အဲသတင်းပေါက်ကြားမှုတော့ဟိုလူကိုဆွဲစီဟိုလူဖျဲသည်ဒါတော့အချင်းချင်းတို့ဆွဲစီတဲ့သတင်းပေါ့နော်ဟိုလူလက်ညှိုးထိုးဒီလူလက်ညှိုးထိုးတာကဘာကိုလက်ညှိုးထိုးပြီးသွားတဲ့အချိန်ကိုနောက်ဆုံးထိုးစရာမရှိတဲ့ခါကျတော့ကို့ပတ်ဝန်းကျင်မှာရှိတဲ့ကို့တပည့်လောက်ငယ်သားတွေကိုလက်ညှိုးထိုးပါလေကို့လောက်ငယ်သားတွေလက်ညှိုးထိုးတဲ့အခါမှာဘာတွေဖြစ်ကုန်လဲဆိုတော့ဖျဲသည်ဟုတ်တယ်ဒလန်ဟုတ်တယ်ဆိုတော့အကြောင်းမဟုတ်ဘူးပေါ့ဗျာနော်အခုတော့ဘလို့ဖြစ်ကုန်လဲဆိုတော့ဖျဲသည်မဟုတ်တဲ့သူတွေပြက်သားတဲ့သူတွေเนาะတက်မလို့နဲ့ပြက်ပြက်သားရက်တည်နေတဲ့သူတွေဟုတ်လားတကယ်စစ်သားအကောင်းနေနေရာမလို့ခြင်းတဲ့သူတွေစစ်တပ်ကိုကောင်းဖို့အတွက်ရက်တည်ပြောဆိုနေတဲ့သူတွေเนาะစစ်တပ်ထဲမှာပဲပြန်ပြီးတော့ဖမ်းဆီးခံနေရတယ်အမှန်တကယ်ဒီလူတွေကစေတနာမင်းတို့ပြောဖျဲသည်ပါခြင်းနဲ့ပါမယ်ဟုတ်တယ်မရှိမှန်တယ်မဟုတ်မှန်လည်းမသိအကောင်လုံးဆွဲစီပြီးတော့လုတဲ့ခါကျတော့ကိုယ်စစ်သားတွေပဲနစ်နာတယ်မဟုတ်ဘူးလားအဲ့တော့အထိပ္ပယ်ကဒီဇယိုက်ဒီအကျင့်ကဘယ်ကပါလာဆိုတော့ဥမင်းအွန်လိုင်းကနေစပြီးတော့ဒီအကျင့်ဇယိုက်ကဆင်းလာတာဖြစ်တယ်။ကဲပြောတော့စစ်သားကောင်းတွေပြတကယ်ကိုရဲ့အားကိုလောက်တဲ့စစ်သားတွေအကုန်လုံးကဆွဲစီခံတဲ့သူကဆွဲစီခံရပြန်တယ်စစ်ကြောရေးမှာခင်ဗျားတို့စစ်တပ်ရဲ့စစ်ကြောရေးဆိုတာဘယ်လောက်ကြီးကျန်းတယ်ဆိုတာခင်ဗျားတို့သိမှာပါနော်။ကဲချင်းချင်းနေချာနော်ချင်းချင်းနေစစ်ကြောရေးပို့တာဘယ်လောက်ကြီးကျန်းတယ်ဆိုတာခင်ဗျားတို့သိမှာပါအဲ့ဒီစစ်ကြောရေးမှာစစ်ဆေးခံနေရတဲ့ရာရှိရာခံအချက်စစ်တီလေးတွေအားလုံးဟာဘယ်လောက်ထိဒုက္ခရောက်နေမလဲဆိုတာငါတို့သာစဉ်းစားကြည့်တယ်အဲ့တော့ဒီချင်းချင်းတော့ကြောက်နေမှာစကြဝဠာတကယ်ကသူတို့ပြောသူဖျဲသည်လည်းမဟုတ်ဘူးဘာသည်မှမဟုတ်ဘူးတကယ်အစ်စ်တီကောင်းလေးတယ်အဲဒီကူလေးကထိပြီးတကယ်ဖျဲသည်ရအောင်ခုချိန်ကြီးလွတ်နေသေးပဲအဲ့တော့ဖျဲသည်အရင်မြေကိုတကယ်ရှာကြည့်မယ်ဆိုရင်တော့ဖျဲသည်လုံးဝဖျဲသည်မဟုတ်ဘူးဗျာသိလားမိမိရဲ့လုံရက်ကအဲဘယ်လိုခေါ်မလဲဆိုတော့ရန်သူကိုတခိုးတရိုးကန်းလုံးနေလို့ရှိရင်လည်းဒါကဖျဲသည်ပဲဖျဲသည်အစ်စ်ကိုတကယ်ရှာမယ်ဟေ့ဆိုလို့ရှိရင်တော့ဘုမင်းအွန်လိုင်းဒီဖျဲသည်ထက်ဆိုးတဲ့ဘာသီးခေါ်မလဲတော့မသိဘူးเนาะအသီးတလုံးလုံးတော့ဖြစ်နေပါဘူး။ဘာကြောင့်လဲဆိုတော့ပြန်စဉ်းစားကြည့်လိုက်ရင်အခုရန်သူကရသွားတယ်လက်နက်တွေ။ရှမ်းမြောက်စစ်စင်ရေးပေါ့မြောက်မွန်ဂိုတို့เนาะအဲ့ဘက်ချမ်းပေါ့ကုန်းချမ်းတို့ဘက်ကလောက်ကင်တို့မှာရသွားတဲ့လက်နက်တွေကရန်သူကစပယ်ရှယ်ရသွားတာ။ကဲเนาะစပယ်ရှယ်တဲ့ကျွန်တော်တို့ရခိုင်ပြည်နယ်မှာဆိုလို့ရှိရင်လည်း AA ကရသွားတဲ့လက်နက်တွေကစပယ်ရှယ်ရသွားတာ။ဟာလက်နက်တွေပေးလိုက်တယ်ဖြစ်နေပြီเนาะချင်းပြည်နယ်မှာရသွားတဲ့လက်နက်ဆိုတော့စပယ်ရှယ်เนาะကျွန်တော်အင်္ဂလိပ်စကားမပြီးလို့နော်သတွေးစင်နေနေလေးပြဆိုင်အဲတောင်းမှန်ပါနော် special special အထူးတူပေါ့အဲမန္တလေးမှာရသွားဆိုတော့တစ်ဖက်ကဒေါ်လာ3ကျော်တန်တဲ့ drone တွေပါရသွားလေရင်ပြက်လက်နဲ့တွေပါရသွားတယ်အားလုံးသိရနော်စင်ကနောက်ထပ်ကျွန်တော်တို့ဒီဂျာမခါကြီးကြားတဲ့ဆင်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဘလောက်ထိရသွားလဲဟေးဆိုလို့ရှိရင်တော့ဒီတကယ်အဲတွဲလိုက် drone တွေကအစတကယ်ဒီတန်ချက်ကကားတွေကအစဟိုဘက်ကရပါတယ်အဲ့တော့တကယ်တကယ်ဖျဲသည်အစ်စ်စစ်ကဖျဲသည်လုံးမှဖျဲသည်မဟုတ်ဘူးเนาะတပုံကိုတခိုးတရိုးကန်းနေလို့ရှိနေတာကဖျဲသည်ထက်ကြီး
Okay, dah orang bawa mama mama ni biar macam mana? Ira, terus pegah terus cincin ni biar mimasi cuy pula, dri ni cara, no? Jiwe jiwe ikut agak orang, no? Dasing sini, wanda siapa, no? Lewe biar, no? Ira, bawa iya, no? Lain itu siapa macam ni? Kau cincin biar cuy mah cuy cara, tu yang mana? Kau biar nak cuy, no? Dri thasi ala hodie, no? Biro bawa mama izin, jono mien ni, jono suye biro jono cium macam mana? Ira tu biar sekarang, dekik suye ada sekarang pelarai, no? Biro dah mula dekik pelarai suye, no? Dekik tika mai lu jadi. จบปะเนาะตะเกเวตนาเสียแล้วก้าวเลยปะเนาะเอ้อตัวบาเปียวท่าสุดฉะเราจี้จังเนาะอ่ะดิจะเอาอะไรดิตะเกต้ายเมียชิดะดูแล่นัดตะสินไปบาลุกไปบาลุกไปบาเอ้อตะชู่ตะชู่อ่ะเดียวด้วยบาตะชู่ต้องปกกูเลยอ่ะอืมเปียวเลยมั้ยตะเกเวตะชู่อย่าเลยตะชู่ต้ายเมียเลยเบรอมมาติสาบ่พ้าบ่อย่าเลยจนเราติสาบ่จนเรามีตาสุดไหนงานเราอปองไว้บาเลยอย่าจนเราติสาบ่จนเรามีตาสุดเป็ดตาตับไล่บาอย่าโอเคเนาะอ่ะซ้นที่เปียวเนาะซ้นยอก
ပြောလို့ဆိုပြောပြပါဗျာတဲ့တချုပ်ကြီးဖြစ်ဖြစ်အာဒီဒီကစားတာမူကြီးဖြစ်ဖြစ်တိုင်းဝင်ပြောပြပါတဲ့ကျွန်တော်တို့ဗျာနိုင်ငံတော်ကပေးထားတဲ့လက်နက်နဲ့ကျွန်တော်တို့ကအကြမ်းဖက်သမားတွေတော်ပေါင်းခဲ့ရင်တော်ပူပေါင်းခဲ့ရင်ကျွန်တော်မိသားစုတိုင်းကျွန်တော်မိသားစုအပေါင်ပေးပါတယ်အပေါင်ပေးပါတပ်ပလိုက်ပါဗျာတဲ့တပ်ပလိုက်ကျွန်တော်ကအကြမ်းဖက်သမားတွေတော်ပူပေါင်းတပ်ပလိုက်တယ်ကျွန်တော်မိသားစုကဲနော်တော်တော်ကြီးအဆွန်ရောက်တဲ့စကားဖြစ်ပါတယ်နော်အဲ့တော့ပြည်သူစစ်ထင်မှာရှိတဲ့လူတွေကလည်းဒီလောက်မှအခုချိန်ဒီမှာဟိုနားမလည်သေးဘူးဆိုရင်တော့ဒါခံလိုက်ပါတော့နော်ဒါပဲပြောချင်ပါတယ်ပြီးတော့အခုလိုမျိုးပြောနေတဲ့ဟာတွေကဒါကတကယ်အဆုံးစွန်ဒီပေါ့နော်တို့လုံးတွေးတိုးလို့ဆောင်နေတာတွေ့ရတယ်ပေါ့နော်အဲ့တော့ဒီရှမ်းမြောက်မှာဆိုအားလုံးမြင်တဲ့တည်တဲ့အတိုင်းပေါ့နော်မိသားစုတွေကိုကြည့်လို့လက်နဲ့ချရတာနော်တကယ်တော့မိသားစုတွေကိုကြည့်လို့လက်နဲ့ချရတဲ့အဖွဲ့တသက်ရှိရေနော်မနိုင်လို့ချရလဲမှန်တယ်ဒါပေမဲ့မိသားစုတွေကိုကြည့်လိုက်လို့မိသားစုတွေထိခိုက်မှာစိုးလို့လက်နဲ့ချရတဲ့အဖွဲ့လည်းရှိရေနော်ပြောချင်တာမိသားစုကအရေးကြီးလေအခုကတော့မိသားစုကိုအပေါင်ထားပါတယ်ဆိုရင်မှမိသားစုတည်ပါစီဆိုတဲ့ပုံစံနဲ့ပြောနေတာပေါ့နော်ဒါတွေကတကယ်အဆုံးရောက်တွေးတိုးတဲ့စကားတွေဖြစ်နေပေါ့နော်ထပ်ပြီးပြောထားတဲ့တစ်ချက်ကြည့်ကြအောင်နော်အဲ့မှာပေါ့နေရာအသီးသီးမှာဒီတက်မလို့ထောက်ခံပွဲတွေမကြာခဏလုပ်လို့လုပ်တယ်အခုကကျွန်တော်ဘာလုပ်လဲဆိုတော့တက်မလို့ထောက်ခံပွဲလုပ်တယ်လုပ်ပြီးမှကျွန်တော်3-5လောက်မှပြန်ပေါ်လာတယ်6လောက်မှပြန်ပေါ်အဲ့လိုမလုပ်ပါနဲ့15ရက်တစ်ချိန်လုပ်ပါလား15ရက်တစ်ချိန်15ရက်တစ်ချိန်လုပ်15ရက်တစ်ချိန်တက်မလို့ထောက်ခံပွဲလုပ်မယ်ဥကကျွန်တော်မန္တလေးကနေပြီးတော့တက်မလို့ထောက်ခံပွဲလာမယ်ရင်းပနစီနဲ့သွားမယ်လမ်းတစ်ချောင်းမှာကျွန်တော်အိုးစီဘောပေါင်းနဲ့သွားမယ်ပေါက်တွေကိုစုညောင်းဖွင့်မယ်တက်ပေါ်တစ်ချိန်နဲ့စုညောင်းဖွင့်မယ်နိုင်ငံတော်တစ်ချိန်နဲ့စုညောင်းဖွင့်မယ်အဲ့လိုသွားရင်ဘာဖြစ်မလဲအားလုံးလည်းသိပြီးသားပဲနော်ရန်ကွားနေပြီးတော့နေပြောလာမယ်နေပြောနေမန်းလေးသွားမယ်လမ်းမှာမိုင်းကွဲကြီးပါပြီကွဲပြီလေဗျာဆက်တက်မယ်အဲ့လိုလုပ်ဖို့လိုတယ်ဗျာကျွန်တော်အတန်ကိုမြိုင်အောင်လုပ်ဖို့လိုတယ်လုပ်ဖို့လိုတယ်ဗျာကဲအဲ့လိုသွားတယ်ထားပါဦးနော်ဒီတိုင်းတော့လွယ်လွယ်လေးသွားလို့မှမရပါဘူးနဲ့အခုချင်းဟုတ်တယ်မလားဒီလိုမျိုးဘောမှပြီးသွားတယ်ဆိုပိုရုံဆိုးသေးတယ်ဗောနော်အဲ့တော့သူပြောတဲ့စကားတွေအစွန်းရောက်တဲ့စကားတွေဖြစ်လာပြီအစွန်းရောက်သွေးထိုးတဲ့စကားတွေဖြစ်လာပြီဗောနော်ကျော်စိုးကဟိုတုန်းကတော့ထောင်းဒီစစ်ကြောရေးမရောက်ခင်ကျော်စိုးမဟုတ်တော့ဘူးနော်ဆိုတော့တော်တော်ကြီးကိုပြောင်းလဲသွားပြီပေါ့နော်လုံးဝတစ်ဖက်သက်ဘောမှနေတဲ့အစ်စ်မှပဲရှိတယ်တော့သူတတိယနေရာလဲပြောမယ်ဆိုရင်ဟိုပြောမယ်တော်တော်ကြီးကိုအစ်စ်နေနေပြောအောင်ပေါ့နော်အာခုလိုမျိုးပြောတဲ့ဟာတွေကတော်လိုင်းဘက်မှာတော့ AC ပဲတော်လိုင်းသမားတွေ AC အနေစားဘာမှမပြတ်ဘူးနော်ဒါပေမဲ့ဘာဖြစ်မလဲဆိုပြီးသူစစ်တို့အဲ့လိုက်သွားတဲ့လူတွေကလေနားကားမှာအဲ့တော့ဒီဗီဒီယိုထဲမှာကြည့်တဲ့လူတွေကဘောမှတွေပါတယ်ဆိုသတိထားပေါ့နော်ဒီစကားတွေကဒါဂျင်းနေနော်အာကိုယ့်ရဲ့ဘဝကိုယ့်ရဲ့မိသားစုဘဝဖြစ်စီမဲ့စကားတွေဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီဆရာလူမြေကျော်ရဲ့ဗီဒီယိုတစ်ချက်ကြည့်လာအောင်เนาะကဲရှမ်းကုန်ပါเนาะဟုတ်ကူဒီရလာဟေးဘာကြည့်ကြတာမြေကျော်ဘာကြည့်ကြတာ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 ဘာကဲနော်ခုလိုချိန်ပါဒါမျိုးလုပ်ရဲနော်ဘုဘကတော့တော်တော်လေးကိုပြည့်ပြတ်သွားလိမ့်မယ်ဆိုင်နေဦးဆိုတဲ့ကောင်းပြီကွာချက်တိုင်ချီးပါသာပြီးသိပြီဟမ်မင်းရောက်လိုက်ကဲတော့ဟုတ်ပါနော်ကလင်ကကြစ်တွေကြောင့်ကြားတက်မဲ့စီယူနီဖောင်းဝစ်ပြီးတော့ကလင်ကြနေတဲ့အာနာယူတတိုက်ရှက်တိုင်းကိုကျွင်းကိုတူကြီးခုံချလို့ရနောက်တော့မင်းတို့တောက်လျှောက်ကွဲမဲ့ဗီဒီယိုကလစ်တခုထပ်ပြအခုနောက်ဆုံးဒီမှာပြတာတဲ့ဗီဒီယိုအဘင်္ဂလားဒေ့ရှ်နိုင်ငံမှာဆန္ဒပြပွဲကြီးဖြစ်ပွားပြီးတော့နိုင်ငံလုံးကျွတ်ဆန္ဒပြပွဲကြီးဖြစ်ပွားပြီးတော့သမရရှိဟာစီနာကဖပြေးသွားပါ။ဖမပြေးခင်မှာလေပြည်သူလူထုကို
တနတ်တစ်ချက်မပေါက်မပြစ်တက်ခဲ့တဲ့စစ်တပ်လူလူနဲ့စစ်တပ်အပေးอยู่မျှနေပုံများကျွန်တော်တို့တွေးတွေးပြီးတော့ကျွန်တော်တို့နိုင်ငံကရလာတဲ့စစ်တပ်အရှက်ကင်းမဲ့တဲ့စစ်တပ်ပြည်သူထမင်းကိုစားနေတဲ့ကောင်တွေချက်တက်ရင်လဲသိနိုင်အောင်ဘင်္ဂလားဒေ့စစ်တပ်ကျွန်တော်တို့စစ်တပ်နိုင်ရှင်ပြလိုက်ကျေနော်တော့ဒီကကိုင်ပြီးတော့တင်ကားပေါ်ကအော်နေတာတွေ့လားစစ်တပ်ဟာလူနဲ့တသားတည်းရှိတယ်။ဒီရောက်မရောက်နိုင်စစ်တပ်ရှက်တိုက်ရင်လဲပါသေးတာအဲ့။တော့ကောင်းတယ်တွေ့တော့ပြောချင်တာကအဲ့ဒါပြောချင်တာကကျွန်တော်တို့ကန်ဆိုးတယ်ဒီစစ်တပ်ဘင်္ဂလားဒေ့စစ်တပ်လောက်တော့တော့တုံးမကြတဲ့ဖက်စစ်တပ်ကိုကျွန်တော်တို့ရတာကျွန်တော်ကန်ဆိုးအရောင်းကန်ဆိုးရင်ဝင်မိုးပါမှောင်နေတဲ့အတွက်ဒီစစ်တပ်မရှိမှကျွန်တော်တို့တိုင်းပြည်မိုးနှင်းမှာဆိုတဲ့အကြောင်းပြောရင်အောင်ပွဲရအောင်အတူတူချဒီလိုပြည်သူကိုချစ်တဲ့စစ်တပ်မျိုးပြည်သူကိုစောက်ရှောက်တဲ့စစ်တပ်မျိုးပဲလိုအပ်တယ်မရောက်နိုင်စစ်တပ်အလိုမရှိဘူးရှင်းတယ်နော်အောင်ပွဲရအောင်အတူတညီတညွတ်တဲ့ကြိုက်ကြဒီနေ့လေထပ်ပြီးတော့ကြောင်မဲဝိုင်းမော်မောင်းတော်ထန်တလန်အမလေးကောင်းကောင်းဖျက်ကြိုးစိုးနေလိုက်ကြတာဗျာကြောင်မဲမှာအောင်ပွဲရရင်တော့တစ်ဖိတ်တိုင်းဟုတ်ကဲ့ဒါတော့ဆရာလေးမြကြော်ပြီးလို့ဖိုင်ဖြစ်ပါနော်ခုနပိုင်းသတင်းလေးကတော့ဒီလောက်ပါမယ်နော်အစားဆုံးကြည့်ပေးသူရောက်စီတိုင်း2ပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လေကြမှာကျတော့နောက်ထပ်သတင်းတစ်ပုတ်နဲ့ပြန်ပြီးတော့တွေ့ကြမယ်နော်